ကျေးဇူးတော်ရှင်ဧကမဟာကမ္မထာနာစရိယဗဒ္ဒနာတံဝရမုံနယ်ဆရာတော်ဘုရားကြီး29ရက်5လ2005ခုနှစ်ည9နာရီအချိန်တွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပရိစ္ဆသမုပ္ပါတရားတော်အမှတ်6၅ပါးကိုအာယုံပြု၍ဉာဏ်ဖြဖြဘရောညာယရဏတရားယရဏတန်ခါယရဏမိဘဆရာသမားတို့အားယောသေးများလို့လဲဆိုမှုရှိဖို့ပူဇော်ဥမျောမလျောကတော်ကြသောပူဇော်တပနာမစေရဏတရံပညာဝိရိယတို့ကြောင့်မိတို့အလိုရှိတောင်းတအားသောမောမတိမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခသိမ့်ချုံခြင်းရာပြတ်သောနိဗ္ဗာန်တော်၎င်း1500ကိလေသာတို့ချုပ်ရခြင်းကသင်္ဃာပြည့်သောနိဗ္ဗာန်တော်၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေမြန်စွာမဲ့ညာသို့ကျေစုပြု၍နိဗ္ဗာန်တော်မျက်မှောက်ပြုလနိုင်ကြသည်ဖြစ်စေမူလနှစ်ဖြာတစ်ခေါက်ညာနှင့်သုံးပါးအစမူလဝိသုံးဝါနှင့်ကာလသုံးပြရှင်ရ20ဒီရှိွယ်ကိုအလွယ်ချမှဒီစေအပ်ပြီးအတရားမှလွတ်ချပြီးနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရတောသမ္မာသမ္ဗုဒ္ဓတ္တတရားနာတယ်တရားအထုတ်တယ်တရားလဲလာလို့ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထက်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတော့အောင်တဲ့ द्वार တိုက်ပြီးတော့ပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်ဉာဏ်ပညာစောင့်ထဲမှာအောင်တဲ့ द्वार တဲ့ပေါ်တဲ့ခန္ဓာ၅ပါးကိုဖြစ်ဖြစ်ယူလို့မပါလားအလေးကျင်30 40ရှိမရဘူးပေါ့အလေးကျင်30 40ပရိမျက်ရှိတဲ့မြင်တဲ့
ခြေလေးအင်္ဂါ32ခုဓာတ်ကိုပြောတာအဲ့ဒါပြင်းညအရုံပေါ့ရုပ်နှစ်ခုတိုင်းမှာပေါ်တဲ့ခန္ဓာ၅ပါးဖြစ်ဖြစ်ရှုလို့မဟုတ်ဘူးလားမျက်စိအကြည့်ရှိယူပါရောအစမတက်ဘူးလားနားအကြည့်ရှိရင်အတန်မတက်ဘူးလားနှာခေါင်းအကြည့်ရှိရင်အနံ့တက်မှာပေါ့လျှာကြည့်ချိုးချင်းဆက်ရတာကြောပါရတာတဲ့တက်မှာပေါ့ကာယကြည့်ဖွက်တတ်ပါပတုဖွက်တတ်ပါတေသောဖွက်တတ်ပါဘောဝါယောဖွက်တတ်ပါတိုက်မယ်မနောကြည့်တပေါင်းတိုက်မယ်ဆရာဝိညာဉ်မပေါ်ဘူးလားနာအကြည့်ရှိတော့သောတာနာအကြည့်တော့တတ်တယ်ရောမတိုက်ဘူးလားကြားသိစေဆိုတာသောတာဝိညာဉ်မပေါ်လားဟဲ့အတန်လို့ကြားသိတာလူနဲ့ဓမ္မလားကြားသိစေတဝိညာဉ်ထဲကြားသိလို့ဖြစ်ကြလားမဖြစ်ရသူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအတန်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာဓမ္မလားဝေဒနာအတန်လို့မှတ်တာလူနဲ့ဓမ္မလားတင်ညာခံစားနေဥစ္စာစောရာမှတ်လို့စွတ်ဆိုတာလူနဲ့ဓမ္မလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမိခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှကြာတိတိဖြစ်တာနော်လူနဲ့ဓမ္မလားနာမိခန္ဓာ၄ပါးသောတာအကြည်ကလူနဲ့ဓမ္မဟုတ်ကြလားအတန်ကလူနဲ့ဓမ္မဟုတ်ကြလားခန္ဓာဖွဲ့ကြတော့ယူပခန္ဓာမရလားနာမိခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းခန္ဓာ၅ပါးလူလားခန္ဓာ၅ပါးနဲ့လားခန္ဓာ၅ပါးဗြဟ္မာလားခန္ဓာ၅ပါးအဲ့ဒီခန္ဓာသိဖို့လိုတယ်ကြားရအဲ့လိုစိတ်သိဖို့မကောင်းလားဟဲ့အဲ့ဒီခန္ဓာ၅ပါးတပါးပါးပေါ်မှာနှလုံးသွင်းမှားလို့ရှိရင်အဝိဇ္ဇာပေါ့ပုဂ္ဂိုလ်သက်တော်နဲ့မမှားဘူးလားလူနဲ့ဓမ္မနဲ့မမှားဘူးလားဒါနှုံးသွင်းမှားတာအဝိဇ္ဇာနှုံးသွင်းမှားလို့ရှိရင်လူချင်းတဲ့တဏှာမလာဘူးလားဆွဲလဲနဲ့ဥပါဒံမလာဘူးလားအဝိဇ္ဇတဏဥပါဒံတဲ့ဝက်အနေနဲ့ကိလေသာဝက်ပေါ့အဝိဇ္ဇတဏဥပါဒံသစ္စာဘုဒ္ဓသမုဒယလို့မောဘူးလားဒါနှလုံးသွင်းမှားလို့ဖြစ်တာနော်ခန္ဓာ၅ပါးလို့သိအဋ္ဌာလို့သိခန္ဓာ၅ပါးလို့သိဒုက္ခလို့သိခန္ဓာ၅ပါးလို့သိအနတ္တလို့သိခန္ဓာ၅ပါးလို့သိတော့လူဆွဲဒိဋ္ဌိနဲ့ဆွဲဒိဋ္ဌိဓမ္မဆွဲဒိဋ္ဌိမကြုတ်ဘူးလားဒီထောက်မရှိပါလားဟဲ့နော်အနိစ္စလို့သိတဏှာသိတယ်ခန္ဓာသိတော့ဒိဋ္ဌိကြုတ်တယ်ကြားရလားအဲ့လိုလေ့လာဖို့မကောင်းလားဟဲ့အဲ့ဒါကြောင့်ထိတိမိမဲ့သဘောပေါက်အောင်လေ့လာကြအဲ့တော့ကြားစေခန္ဓာ၅ပါးကိုကိုယ်ရှင်းရှင်းလေးနဲ့အချမ်းမချသိရင်သက္ကာတိတိပြုတ်တယ်မပြုတ်ဘူးလားမြေဆဲလူနဲ့ဓမ္မလားခန္ဓာ၅ပါးကြားဆဲမြို့ရွာတိုက်ပြီလားခန္ဓာ၅ပါးခန္ဓာ၅ပါးတော့အမှန်သိရင်ဤခန္ဓာ၅ပါးတရားအပေါ်မှာလူနဲ့ဓမ္မသက်တော်လို့အမှန်မှားအတိမှားအယူဆမှားတယ်မပြောက်ဘူးလားအမှန်သိတော့အမှားပြောက်တယ်နော်အမှားကြောင့်သက္ကာတိတွေမကြုံလားဒီခန္ဓာ၅ပါးကမြင်ပြီးရမပြည့်လားကြားပြီးမပြည့်အပြည့်ကိုသိတော့ခိုင်နေမြဲတယ်လို့ယုံမလားအပြည့်ကိုသိတော့ခိုင်နေမြဲတယ်ပြီးတော့သတ္တရာတိတွေမကြုံလားနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ယုံမလားအစားထိုးတာသိတော့ဘဝပြည့်တယ်ဥစ္စေရယူမကြုံလားခန္ဓာ၅ပါးခန္ဓာ၅ပါးအမှန်တည်းသက္ကာတိတွေပြုတ်တယ်နော်သတ္တရာတိတွေဥစ္စာတွေသက္ကာတိတွေပြုတ်သောတာပန်ဖြစ်ချမ်းသာစိတ်ကိုရပြီဘလောက်ဒီချမ်းသာတယ်လဲစိတ်ပေါ်မကောင်းလားအမေရိကန်တိုက်ပြည်တပြည်လုံးမှာရှိတဲ့ရှင်မကျောက်တန်ပရမဆိုင်စပန်းတပြည်လုံးမှာရှိတဲ့ပစ္စည်းနဲ့ဓမိတ်ဖို့ရတဲ့အသိဉာဏ်နဲ့လှည့်နေပါမယ်တပြည်လုံးရှိတဲ့ပစ္စည်းကမအိုအောင်တက်နေရလားမနာအောင်တက်နေရလားမသိအောင်တက်နေရလားအိုနာတိမလွယ်ကြလားအပေကစိတ်ချပါမလားဟဲ့ဓမိတ်ဖို့ရတဲ့အသိဉာဏ်ကအပေကလွတ်ရမနေဘူးလားရှေ့ပြီးတော့ကြောသာသောတာပန်ကသရဂံအနာဂံနာယံကိစ္စပြီးနေတယ်အဲ့ဒါကြောင့်တော့
တရားဒီဘုံနံပါတ်1သာဝနိစာဘုံနံပါတ်2လို့ပြင်ပဒံကြည်သူကြီးမှာဧကမှာပဏိတမောဆံတော်ဘုရားကြီးကခဏခဏသတိပေးတယ်တရားဒီဘုံဘလောက်အရေးကြီးတယ်လဲနော်အဲ့လိုစိတ်သိဘုံမကောင်းလားတရားမသိလို့ရှိရင်ကိုကျိုးနေတယ်ဘယ်လိုကိုကျိုးနေလဲရှေ့တဲ့ကြောကာကြီးကမကြားစဖူးကြားဘူးထိုက်မယ်အာတကမင်းကြီးနဲ့ဥဒိတိကိုမိဖျားရှိတယ်ဒါနအရာမှာကုသပြုတဲ့နေရာမှာနှစ်ကိုယ်တစ်စိတ်မင်းကြီးကုသပြုတဲ့ကမိဖျားကသဘောတူတယ်မိဖျားကုသပြုတဲ့ကမင်းကြီးကသဘောတူတယ်အဲ့လိုကုသိုလ်အရာတွေမှာနှစ်ကိုယ်တစ်စိတ်အင်မတန်ရှားတယ်တနေ့တနေ့မိဖျားကြနေတိုင်းမကောင်းလို့အဲ့ဒါဝေဒနာတွေကတနေ့တစ်ပါးပြင်းပြင်းထန်ထန်ဖြစ်ပြီးတော့ခန္ဓာဝင်ဇက်သိမ်းသွားလိုက်တာပေါ့မိမိကစီစစ်ဖို့လိုတယ်နော်ဇက်သိမ်းတယ်ဆိုရတဲ့ကိလေသာချုပ်တာပြောတာမဟုတ်ဘူးမိမိခန္ဓာကအနိစ္စရောက်သွားတာပြောတာအဲ့လိုစဉ်းစားအောင်အဲ့ဒါအနိစ္စရောက်သွားတော့ကရှင်မြေလို့မိသိမကန်တော့ကိုလို့နဲ့ရောဆိုင်လို့ပြောရတာပေါ့အရက်သုံးလိုက်ကြတော့ဘလူသိသွားတယ်လို့ပြောရတယ်အဲ့ဒါနဲ့အာသကမင်းကြီးကမိဖုရားကအပြောဆိုနေတိုင်းကလည်းအင်မတန်တော်တဲ့မိဖုရားဖြစ်ဒါတော့သူ့ရုပ်ကလပ်ကိုနှမျိုးလို့ပြရစိတ်ထားတယ်တတိယတကမကြည့်ဖဲမနေနိုင်ဘူးကြည့်တဲ့ကရှေးအောင်နှောင်းပြစ်တွေတွေးပြီးတော့မငိုဖဲမနေနိုင်ဘူးသူတို့ကိုယ်ဝရရေသေးကြီးဟိမနာမနေတခါကအောင်ပြုတဲ့ခါနဲ့မင်းကြီးကငိုတဲ့ခါနဲ့သွားတိုက်ဆိုင်တာကိုအတကမင်းရဲ့ပြိတိတွေပါမိတောက်လောင်နေပြီငါကယ်မတော်မယ်လို့ဇန်နဲ့ကြွလာခဲ့တယ်နန်းတော်ရောက်တော့အာသရင်ဆိုင်သွားတွေ့အသေးမင်းကြီးနေကောင်းရဲ့လားနေကောင်းပါလေဗျာနေကောင်းတယ်ပြောတာအသေးမျက်နှာကြီးအမြင့်နဲ့မြစ်ခွဲပေါ့ဘလို့တွေလဲလို့မမေ့ရဘူးလားအရှင်ဘုရားဘယ်နည်းပဲကြွသွားပြီးဒီတော့ဥရိဒီဝမိဖျားကြီးကံတော်ကုန်းလို့နဲ့ရောဆန်သွားပြီသူ့ရုပ်ကလေးကိုနှမျိုးပြားစိန်ထားတယ်တတိယတကမကြည့်ဖဲမနေဘူးကြည့်တဲ့ကမငိုဖဲမနေနိုင်ဘူးတဲ့ငိုတယ်ဆိုတာတဲ့တဲ့လျော့ပဲတော့ငိုရတာပေါ့ငိုလွန်းအားကြီးရင်အသေးနှလုံးကျွမ်းမယ်အသေးတရားနေမှာ90မှာသိနေတယ်တိထားပါလို့မပြောရဘူးလားအသေးမင်းကြီးဖတော့ပါငိုယုံညာတော့လဲမိဖုရားကတော့တိရတော့မှမထင်ဘူးပါပြုလို့လဲဗျာနောက်အိမ်ထောင်ပြုပြီးပြီတဲ့ကွာဒီတာကမကြသေးဘူးကြားရလားနောက်အိမ်ထောင်ပြုပြီးပြီတဲ့အဲ့တော့သေတာမကြသေးတော့အိမ်ထောင်ပြုမယုံဘူးပေါ့မြင်လောက်အောင်ပြမယ်တဲ့ကြားရလားအဲ့ဒါကသူတို့ကြမ်းကြမ်းမာမာနဲ့ဥယျာဉ်မှာနေတဲ့ခါမှာဥယျာဉ်မှာအိမ်သာမရှိဘူးလားအဲ့တဲ့အိမ်သာထဲမှာနွားချီတူပိုးမှကြီးသွားဖြစ်တယ်ကြားရလားအကြနာလိုက်တာကွာဘယ်လောက်များနေနာတယ်လဲတို့တော်သူ့ဘဝနဲ့သူဇက်တဲ့ကတချင်းဆိုလို့ဘာတာဘာဝပြုံးရရှာတဲ့သူ့ဘဝနဲ့သူပျော်နေတာဗျအဲ့တဲ့အိမ်သာထဲမှာရှိတဲ့အညစ်အကြေးမစင်နေကိုငါတို့တသိတော့စားလို့မကုန်တော့ဘူးတဲ့ဗျာကဲတတိကတော့ဘက်ထဲကိုပရိသေနေရလို့နေတော့တာနော်ဝမ်းမြောက်ဝမ်းသာဖြစ်နေတာကြားလားကဲမစင်ပါအဲ့တဲ့မစင်နဲ့နေကြရဖြစ်နေတာလူစိတ်လားတိရစ္ဆာန်စိတ်လားလူဖြစ်ဖို့မလွယ်ဘူးဟဲ့ကြားလားစဉ်းစားပါမကောင်းလားလူစိတ်နဲ့ကြည့်တော့မယွင်ဘူးလားဟဲ့အင်မတန်ယွင်စရာကောင်းတယ်နော်အဲ့ဒါနဲ့ကဲဧကတဲ့ရောက်တာရေသိကြီးကတကိုးနဲ့ခေါ်တာကဲလာကြတက်ခဲ့ကြလို့ခေါ်တော့တာတောင်ပန်ဖြစ်ပြီးတော့တက်လာခဲ့တယ်ရှေ့တော်ရောက်အောင်လာခဲ့ရှေ့တော်ရောက်တဲ့ကအတိတ်ဘဝတုန်းကဘလူဖြစ်ခဲ့တယ်လဲလို့မေးတော့တာအာတကမင်းရဲ့မိဖုရားဥရိတိကိုဖြစ်ခဲ့တယ်တဲ့အခုအတိတ်နောက်ကပါလာတာဘလူလဲလို့မမေးရဘူးလားသူ့အိမ်ထောင်သေးတဲ့နွားချီတူပိုးဟိုကြီးအတိတ်ကပေါင်းသေးဆက်ဆံအာတကမင်းကြီးနဲ့အခုပြစ်ကပေါင်းရတဲ့နွားချီတူပိုးဟိုကြီးဘလူမြစ်တာပို့လဲလို့မမေးဘူးလားရဲ့အာတကမင်းကြီးခွင့်ပြုမယ်ဆိုရင်တဲ့အာတကမြင့်လေချောင်းသူ့ကိုဖောက်ပြီးခါမှနွားချီတူပို့ဟိုကြီးတက်ချင်တာတဲ့ဗျာရေးစိတ်သိရှိပါပြီတော့ကွာကြားလားဟဲ့အာတကမင်းရဲ့လည်းမာထဘာသာနားလေတယ်နားတော့အနဲ့နာလွှမ်းတော့သူ့ရုပ်ကလေးကိုလေခမတော့ကျမ်းပေါက်ကဖောက်ပြီးတော့ချလိုက်တာတဲ့ဟဲ့ကြားလားနာလွှမ်းလို့စဉ်းစားပါမကောင်းလားတေကတိတယ်မပြုံးစိတ်မချဘူးနော်ဥရိတုဝေမိဖျားကြတိတိမခံလားပေါ်တန်တယ်နေလို့တော်ပါမလားဟဲ့မတော်ဘူးကွစဉ်းစားကြအင်မတန်ကြောက်စရာကောင်းနေထီထီမဲ့လေ့လာဧရကပတ္တယဟံ
盖子把灭水表达念的当第二种的，第二念的当，在你的你就上看抓这个边我来的抓了，一这个多，来那个不这个猫嘛说了干脆严了，背回来改变了，比么多200包，咱呢夜里面的西面的小鸡。也喊个这爸爸没有对着他们讲那个不，另外瞧了家里干嘛捡嘛皮，为了拿这个真的这把住了，在为了拿那么说着不，在为了拿你看到在都了嘛皮，哪怕别的那些的来了，都地了变色设计了个，双看家长白白的改成了别巴拉的，都是他妈单家骗你不来。国山牛的那为了，这是呢文抽转的，都听那个的地老了，这里没呀，这里呀了，咱呢，毛是50个文抽的，给个面前嘛，半个老几的那个一多片，一个白的那个块，叫什么讲来？那的当听开了喏，这都有个的地老家伙，这里呀么说，那天嘛南北的多片嘛，快家了。我听的地老了，这里面就个两个人来这里面呀，当然小时候咱们古都酒店阿爸妈的那3把的家，我住在两个人没家呢，阿头看到的没家呢，这里面背不啦，这卡里什么这里底下一门站路的怪喏，这一个白的那个一些到的，老面停下来来家了，那个片都是国际的家了，这国际呢都没法的大米的。那个嘛，这个一门单拉，那着，欧洲啊，路林啊，那个都没有路线了多种的，我没得包啥便宜别买的，都得没有价了。咱呢，你说票不便宜，平常不这个欧洲人，平多嘛的欧洲人，那个没得都没路线了，都没得包啥便宜路，多不路，不路便嘛来不路便嘛，都很好不，这样个，我这边买啥便宜？在这里的压榨，多少疲劳了哈？培养不满地皮那个几个，在不少路上偏离不包，培养不弄了偏离啦，培养就利用盘线来了，据说改王家，爬升到5升到不偏离比改了嘛的，俺培养么改成不了，路皮用做啥的，现在不么讲了，路皮用做啥？路皮嘛改成嘛喏，现在不么讲了嘿。在不老面你那的嘞，这个地的就可以的喏，这个地的就这，英国的马来一家路在要家几个，路在的是都是在他的别没几乎了，别记的，你要说偏心的过段这在山下看那的呀，不是啥都把的要加呀，那了这没得方面了，路在地的呢，地着白着呢喏。谁比了做到了多大班啊？哪个那两个什么比来？都就个的阿古多的就被困压跌了。阿哥好的感谢多少家？这个地就嘛谁强的喏？那是的不么讲了？这个呀是看那个嘛，这个呀是毛不了。你看那地方的社会的味道了，看那坏的不是哥哥，坏家，看那坏的不业绩的。你是包括啥？看那会呢？呀人烧过去烧他妈罢了，烧他妈去看那会腻了。在沙湾下的路会，石窟，阿里梦了。ဖြစ်နိုင်ပါသတ္တဝိညာဉ်နှင့်အာဇာတဖြစ်တဲ့ဝေဒနာတင်ညာစေတနာသုံးပါးပေါင်းသောနာမခန္ဓာ၄ပါးဖြစ်ပါသည်သတ္တဝိရှိနှင့်ရှင်းကိုခန္ဓာပွဲသောယုတ်ခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်ယုတ်ခန္ဓာပေါင်းသောခန္ဓာ၅ပါးဖြစ်ပါသည်မျက်စိရှိကိုစေလိုက်သောယဉ်ကျေးစိတ်ပေါ်ပါသည်စေကိုမြင်လာကစိတ်ဝေဒနာပညာစေတနာကစေတသိက်စိ
Raga Nandiya Nyasi Jini Singa Yudiya Nayudapa Naji Koda Najibu Nantaido Koda Winyi Mowari Koda Winyi Podoka Winyi Podu Ipana Pinaika Koda Winyi Ahazaka Titi Wirna Tinya Sirna Tuma Pauno Yanekana Liva Kipadi Koda Jini Tangu Kanda Puedo Yudekana Kipadi Yanekana Livani Yudekana Pauno Kanda Nava Kipadi Najigo Tangaito Jati Se Owari Tangu Jati Daga Se Wirna Tinya Sirna Sirne Sirne Najini Tanga Yo Sirne Yo Najigo Tangaito Jati Se Owari Tangu Jati Daga Nadiya Najini Tanga Yogiya Nayo Napa Dana Jigo Tangaito Dana Winnie Owari Kana Winnie Podoka Winnie Podu Ipana Shinaika Kana Winnie Azada Pite Wirna Tinya Sirna Tuma Pauno Namekana Liva Kipadi Kana Jini Nagu Kana Puedo Rubekana Kipadi Namekana Livani Rubekana Pauno Kana Nava Kipadi Najigo Nantaito Nantise Owadi Nango Nantilaga Se Wirna Tinya Sirnaga Sirte Sirte Najini Nanga Yo Sirte Yo Najigo Nantaito Nantise Owadi Nango Nantilaga Nantiya Najini Nanga Yogiya Nayo Napa Shia Zewa Shigo Shoshin Sananga Yada Chapa Kaido Sati Se Sure Zewa Owari Zewa Winye Podoka Winye Podu Ipana Pinaika Zewa Winye Azada Kite Wina Tinya Sina Tupa Pando Namekana Liva Kipadi Zewa Jini Yada Sapahu Kanda Puedo Rubekana Kipadi Namekana Livani Rubekana Pauno Kanda Nava Kipadi Shajigo Yada Sapakaido Sadi Se Kohadi Yada Sapahu Sadi Laga Se Vina Tinya Sinaga Sikte Sirte Shajini Yada Chapaga Yo Sirte Yo Shajigo Yada Chapagaito Sadi Se Kohadi Yada Chapagu Sadi Laga Naneya Shajini Yada Chapaga Yunia Nayo Napa Go Nayajigo Abu Yomu Betui Yada Kaito Kiri Sure Kaya Winye Owari Kaya Winye Podoka Winye Podu Kipadala Dinaya Kaya Winye Azaka Pite Wina Tinya Sima Tuwa Pauno Namekana Liva Kipadi Kaya Jini Amu Yomu Kana Puedo Rubekana Kipadi Namekana Livani Rubekana Pauno Kana Nava Kipadi Kojigo Umu Emu Ezo Navakaito Kitize Kohari Umu Emu Kitiga Se Wina Tinya Sinaga Sirte Sirte Kojini Umu Emu Yo Sirte Yo Kojigo Amanu Shamu Wayo Navakaito Kitize Kohari Amanu Shamu Kitiga Nandeya Kojini Amanu Shamu Yudiya Nayo Napa
စိတ်နောရှိကိုမာယုတိုက်တော့ဉာဏ်ဒီစိတ်ဆိုတဲ့နောဝိညာဉ်ပေါ်ပါသည်နောဝိညာဉ်ပေါ်သောအခါဝိညာဉ်နဲ့ပေါ်လို့ဖြစ်ပါလားဖြစ်နိုင်ပါနောဝိညာဉ်နဲ့အာသာရဖြစ်တဲ့ဝိညာဏခန္ဓာစိတ်သိဒီဉာဏ်ခန္ဓာစိတ်သိဒီကရဏခန္ဓာစိတ်သိသုံးပါးပေါင်းတော့နာမည်ခန္ဓာ၄ပါးဖြစ်ပါသည်အာရယဝိတုနှင့်မာယုကိုခန္ဓာခွဲတော့ဝိညာဉ်ခန္ဓာဖြစ်ပါသည်နာမည်ခန္ဓာ၄ပါးနှင့်ဝိညာဉ်ခန္ဓာပေါင်းတော့ခန္ဓာ၅ပါးဖြစ်ပါသည်နောရှိကိုမာယုတိုက်တော့ဉာဏ်ဒီစိတ်ပေါ်ပါသည်မာယုတရားပေါ်မှာပုဂ္ဂိုလ်တ attva အနေနဲ့ဉာဏ်ဒီကာကစိတ်ဝေဒနာတင်ညာစေနာကစေတသိက်စိတ်စေတသိက်အာရယဝိတုနှင့်မာယုကယုတ်စိတ်စေတသိက်ယုတ်နောရှိကိုမာယုတိုက်တော့ဉာဏ်ဒီစိတ်ပေါ်ပါသည်ဓမ္မယုတရားပေါ်မှာပုဂ္ဂိုလ်တ attva အနေနဲ့ဉာဏ်ဒီကာကနန္တရားအာရယဝိတုနှင့်ဓမ္မယုကယုတ်တရားဉာဏ်ယုတ်နှစ်ပါး6 द्वार ခန္ဓာဖွဲ့ကြည့်တော့လူအစားစားနဲ့အစားစားဓမ္မအစားစားတိရစ္ဆာန်အစားစားပိဋကအတူရကေအစားစားတွေ့ရလားခန္ဓာ၅ပါးတွေ့တယ်လူနဲ့ဓမ္မတတ်တော်မတွေ့တာရှိလို့လားမရှိလို့မရှိပါဘူးမရှိရင်လူဆွဲနဲ့ဆွဲဓမ္မဆွဲဆွဲကြလို့သိတယ်နော်တွေ့တဲ့တရားကလူနဲ့ဓမ္မလားခန္ဓာ၅ပါးဤခန္ဓာ၅ပါးဖယ်ပုံပဲနည်းရှိတာလဲစိတ်သိပုံမကောင်းလားယူပက်ခန္ဓာဖယ်သဘောရှိတယ်လဲဖောက်ပြန်ဖြစ်စီရတော့သဘောအစုဖြစ်ပြမှုဝရဏိခန္ဓာဖယ်သဘောရှိတယ်လဲခံစားရတော့သဘောအစုဖြစ်ပြမှုတေညိခန္ဓာဖယ်သဘောရှိတယ်လဲမှတ်သားရတော့သဘောအစုဖြစ်ပြမှုတေင်္ခါရခန္ဓာဖယ်သဘောရှိတယ်လဲစေစောပြည့်ပြည့်တတ်တော့သဘောအစုဖြစ်ပြမှုဝိညာဉ်နဲ့ခန္ဓာဖယ်သဘောရှိတယ်လေတိတဲ့တော့သဘောအစုဖြစ်ပြမှုခန္ဓာ၅ပါးကမြင်ပြီးရင်ပြည့်ကြားပြီးရင်ပြည့်နားပြီးရင်ပြည့်စားပြီးရင်ပြည့်ထိပြီးရင်ပြည့်သိပြီးရင်ပြည့်ဆိုတော့ခန္ဓာ၅ပါးတွေ့တယ်လားမရှိတာတွေ့မရှိရင်ဘယ်လိုဆွဲမလဲလူနဲ့ဒီမှာတက်တော်ကအစကတည်းကမရှိချင်ဆွဲကြလို့သိတယ်လားတွေ့တဲ့တရားကလည်းခန္ဓာ၅ပါးပေါ့ဖြစ်ပြီးတော့မပြည့်လားအစွဲခံလားဟဲ့သူတို့ဆိုသက်္ကာတိတမပြုတ်ဘူးလားခန္ဓာဖွဲ့သက်္ကာတိတဖြုတ်တာကွထင်ခဲ့တာက6တော်ရမှာလူအစားစားနဲ့အစားစားဓမ္မအစားစားတိရစ္ဆာန်အစားစားပြစ်တာအတူတူအစားစားငရဲအစားစားလို့မထင်ကြဘူးလားရှိတယ်လို့မယူလားတွေ့တာကကိုထင်တာကလူနဲ့ဓမ္မတွေ့တာကခန္ဓာ၅ပါးတွေ့တာကအမှန်မရဘူးလားခန္ဓာမှာရှိတဲ့တရားနဲ့အတိနဲ့ထက်သွားဖို့လို့တယ်လို့မောဘူးလားအဲလို့ဆိုလူဆွဲတိတိမပြုတ်ဘူးလားအဲသာလုံးရဲ့ချက်ဒီကွခန္ဓာ၅ပါးသိမှတေကာတိတိပြုတ်ပါနော်တို့မဥရိတွေမိဖုရားကြီးကဲ့သို့ဖြစ်သွားမနဲ့နာဘူးလားဧကပတ္တယဟန်လို့ပြန်စင်းသားအနှစ်2000အထုတ်တာကဲမနဲ့နာဘူးလားဟဲ့နဲ့နာတယ်စဉ်းစားဖို့မကောင်းလားတေကာတိတိပြုတ်တဲ့ပုဂ္ဂိုလ်မဟာနယ်မင်းကြီးကိုထောက်မဟာနယ်မင်းကြီးကသူကသောတာပန်သူ့ကိုသူသောတာပန်လို့မသိတဏိတဲ့တိုင်းပဲသွားတယ်လာတဲ့ကဆင်တဲ့ဒီမြင်တဲ့ဒီနေ့တွေ့စိတ္တိဘောဘာတဲ့တွေ့လို့ကြောက်လွမ်းလို့တရားကိုတစ်စစ်ပတ်တိမရဘူးမြတ်စွာဘုရားရှင်ကိုလည်းတွေ့တော့ခါရှင်ဗျာပြီးတော့အေးတော့သွားတယ်လာတဲ့ခါကျတော့ဆင်တဲ့ဒီမြင်တဲ့ဒီနေ့တွေ့တာနဲ့တရားကိုတစ်စစ်ပတ်တိမရအဲ့တဲ့အချိန်မှာတပည့်တော်ကိုဆင်နေလို့ရှိရင်ပြီးတော့ဘာများဖြစ်မလဲဗျာလို့မလျှောက်ဘူးလားသူ့ကိုသူသောတာပန်လို့သိရလားမသိဘူးနော်ကဲမာနမင်းကြီးသတိထားတဲ့ငါဥမာလေးနဲ့ပြောမယ်ဟောမယ်တဲ့ထောပဲအုပ်ကြီးထောပဲစီရီထဲပြီးတော့ဂဲငါညက်ကိုကူးသွားလိုက်တာပေါ့လမ်းတိုးလောက်ရောက်တဲ့အခါရေတယ်လို့တော်စုတွေငုတ်တယ်နဲ့ထိပြီးတော့ကွဲသွားတယ်အဲ့ဒါကွဲသွားတဲ့အိုးကြီးဟာပေါ်မလားမြုပ်မလားမြုပ်သွားမယ်နော်အိုးထဲမှာထည့်ထားတဲ့စီတွေကြတော့ကမြုပ်မလားပေါ်မလားမဟာနမီးကြီးခန္ဓာကို32ခုတာအစုဝေးကြီးကဆင်းနေပြားသွားမှာဗောတဲ့ကဲထောဘက်စလူကအသိဉာဏ်လေးကတော့လွတ်ရမနေလားဟဲ့ကဲမေ့ပြီးတော့သွားတော့အပေကလွတ်ပါတကားခွဲ
တေခါတိတိပြုတ်တဲ့ပုဂ္ဂိုလ်မနိုင်မိကြတေမခံလားကဲတေခါတိတိပြုတ်ဖို့အရေးကြီးတယ်ကြားလားတေကာယခန္ဓာ၅ပါးတေကာယလည်းမဟုတ်ဘူးလားအဲ့ဒါလူဇွဲတိတိနဲ့ဇွဲတိတိပြမဇွဲတိတိပြုတ်ဖို့လိုတယ်စဉ်းစားအရှိနဲ့အတိနဲ့ထပ်သွားဖို့လိုတယ်တို့တော့မြင်တဲ့ရှင်မှာတေကာတိတိမပြုတ်ရင်အလိုမကြတော့ဒေါသကိလေသာအလိုကြလောဘကိလေသာဖြစ်မှာပေါ့6တော်ရတခုကိုမဖြစ်ဘူးလားဖြစ်ရင်လောဘတဏှာဒုညသစ္စာဆိုတော့ကအကြောင်းအကျိုးတွေစစ်စစ်ဖို့မကောင်းဘူးလားသမုဒိယအကြောင်းဖြင့်အကျိုးခန္ဓာမရဘူးလားခန္ဓာရတဲ့ပုဂ္ဂိုလ်အိုနာတိလွတ်ပါမလားအာသစ္စာလေတောင်1ကသမုဒိယ2ကဒုက္ခ3ကသမုဒိယ4ကဒုက္ခစေဝံဒေသနာကိုကြည့်ဘုန်းကြီးတို့တရားဓမ္မလာခဲ့တာသစ္စာ2ပါးနဲ့လာခဲ့တာဗျာမေကနိရောဓပါရဲ့လားပါပါဗျာသမုဒိယဒုက္ခနဲ့လာခဲ့တာလောက်များကြာပြီလေစဉ်းစားဖို့မကောင်းလားအဲ့ဒီလူဖြစ်ကအပေသာကြာသွားမယ်ဆိုဘုရားဆူဆူနဲ့ချော်လွဲနေနေကြားရလားစဉ်းစားဖို့မကောင်းလားဂင်းကံကြီးမှာရှိတဲ့တဲလုံးနဲ့အမြင့်တဲတပွင့်ဘုရားတဆူတဲတပွင့်ဘုရားတဆူတော့ဘုရားရှိမှ24သိန်းချင်းနဲ့ကုတွေ80ဘိုးချေတသိန်းကြွက်တန်းဝင်တယ်လို့မဟုတ်ဘူးလားအဲ့တော့ဂင်းကံကြီးအမြပွင့်လို့ဘုရားဆူဆူတရားနာပြိတ္တတို့ဘုန်းကြီးတို့တွေ့ခဲ့ရရဲ့လားတွေ့ခဲ့ပါဗျာဘယ်မှာနေလဲလို့မေးဖို့မကောင်းလားကောင်းပါဗျာမရဲမှာကွယ်ကြောက်စရာမကောင်းလားဟဲ့တဖန်ငရဲတာရောက်သွားမှဆိုရင်ဘုရားဆူဆူနဲ့ချော်လွှဲနေတယ်နော်အဲ့ဒါစစ်စစ်ဖို့မကောင်းလားပေါ်ပေါ်တိုင်းတိုင်းနေလို့တော်ပါမလားအဲ့ဒါခန္ဓာတိမှသစ္စာတိမှပြိစ္ဆာသုပဲကြောင်းကျိုးတိမှတေခါတိတိပြုတ်မယ်ကြားရလားစဉ်းစားဖို့မကောင်းလားတိမှပင်လားမတိပင်နေပါမလားဘုရားဆိုတာသစ္စာတိဖို့လိုတယ်နော်ကဲမရသေးတဲ့ပုဂ္ဂိုလ်ရလေရောစောက်ထဲမှာသစ္စာဖွဲ့မှန်လေးဖွဲ့ရဘယ်စလဲအာသူတော်ဘာယောက်ျားမိန်းမဒီနဲ့သူတို့ချင်းမှုပြည့်တဲ့မှုဆွေလန်းမှုကလောဘတဏှာဒုရသစ္စာဝိညာဉ်ခန္ဓာတရားဤဒီရှင်ရဲ့ရှင်ကဒုက္ခသစ္စာဟုပိုင်းခြား၍ဒီတာကမာတိတိမေဃသစ္စာဒုရသစ္စာဒီတာနောက်ခန္ဓာမဟာရာကနိရောဓသစ္စာဒီရဲ့ခန္ဓာတရားပေါ်မှာအာသူတော်ဘာယောက်ျားမိန်းမဒီနဲ့လူချင်းမှုပြည့်တဲ့မှုဆွဲလန်းမှုကလောဘတဏှာဒုရသစ္စာဒီရဲ့ခန္ဓာတရားဤဒီရှင်ရဲ့ရှင်ကဒုက္ခသစ္စာဟုပိုင်းခြား၍ဒီတာကမာတိတိမေဃသစ္စာဒုရသစ္စာသေရာနှင့်နောက်ခန္ဓာမဟာရာကနိရောဓသစ္စာဒီရဲ့ခန္ဓာတရားပေါ်မှာအာသူတော်ဘာယောက်ျားမိန်းမဒီနဲ့လူချင်းမှုပြည့်တဲ့မှုဆွဲလန်းမှုကလောဘတဏှာဒုရသစ္စာဒီရဲ့ခန္ဓာတရားဤဒီရှင်ရဲ့ရှင်ကဒုက္ခသစ္စာဟုပိုင်းခြား၍ဒီတာကမာတိတိမေဃသစ္စာဒုရသစ္စာသေရာနှင့်နောက်ခန္ဓာမဟာရာကနိရောဓသစ္စာဒီရဲ့ခန္ဓာတရားပေါ်မှာအာသူတော်ဘာယောက်ျားမိန်းမဒီနဲ့လူချင်းမှုပြည့်တဲ့မှုဆွဲလန်းမှုကလောဘတဏှာဒုရသစ္စာဝိညာဉ်နဲ့ခန္ဓာတရားဤဖြစ်ခြင်းပြည့်ခြင်းကဒုက္ခသစ္စာဟုပိုင်းခြား၍ဒီတာကမာတိတိမေဃသစ္စာဒုရသစ္စာသေရာနှင့်နောက်ခန္ဓာမဟာရာကနိရောဓသစ္စာဒုရဲ့ခန္ဓာတရားပေါ်မှာအာသူတော်ဘာယောက်ျားမိန်းမဒီနဲ့လူချင်းမှုပြည့်တဲ့မှုဆွဲလန်းမှုကလောဘတဏှာဒုရသစ္စာဒုရဲ့ခန္ဓာတရားဤဒီရှင်ရဲ့ရှင်ကဒုက္ခသစ္စာဟုပိုင်းခြား၍ဒီတာကအာရိတိမေဃသစ္စာဒုရသစ္စာသေရာနှင့်နောက်ခန္ဓာမဟာရာကနိရောဓသစ္စာ
သစ္စာ၄ပါးသိမှသောတာပန်သစ္စာ၄ပါးသိမှသရဂံသစ္စာ၄ပါးသိမှအနာဂံသစ္စာ၄ပါးသိမှယန္တာသစ္စာ၄ပါးကိုမသိရင်သောတာပန်ဖြစ်ပါမလားသောတာပန်ဖြစ်ဘုရားယန္တာဖြစ်ပါမလားသစ္စာ၄ပါးသိမှဖြစ်ပါနော်သောတာပန်ကစရတယ်ကြားလားသစ္စာ၄ပါးကိုမသိလားအဝိဇ္ဇာသစ္စာ၄ပါးကိုမသိလားဝိဇ္ဇာခန္ဓာ၅ပါးကိုမသိလားဝိဇ္ဇာပါဗျာခန္ဓာ၅ပါးတစ်ပါးပါးပေါ်မှာလူနဲ့တည်းမှာတက်သွားနှလုံးသွင်းမှားတာနှလုံးသွင်းမှားတော့လိုချင်တာဘယ်လိုလဲမရရင်မနေဘူးလို့စွဲလန်းတော့အဝိဇ္ဇတဏဥပါဒံဤသုံးခုသစ္စာဖို့တော့ဘာသစ္စာလဲသမုဒယသစ္စာနော်လူလားသမုဒယသစ္စာနဲ့လားသမုဒယသစ္စာဇမလားသမုဒယသစ္စာသားတယ်သမီးတွေလားသမုဒယသစ္စာသမုဒယသစ္စာတော့အမှန်တိတာသူငါလားမက်ကသစ္စာမက်ကသစ္စာကတိတာသမုဒယအကြောင်းရှိသမျှအကျိုးခန္ဓာမရဘူးလားရတဲ့ခန္ဓာဟုသွေးအိုနာတည်လွတ်ခဲ့လားအာသစ္စာလဲသမုဒယဒုက္ခလို့မောဘူးလားသမုဒယဒုက္ခဖြစ်တာနော်အဲ့လိုစိတ်သိပေါ်မကောင်းဘူးလားကဲခန္ဓာ၅ပါးကိုသိအနိစ္စလို့သိခန္ဓာ၅ပါးလို့သိဒုက္ခလို့သိခန္ဓာ၅ပါးလို့သိအနတ္တလို့သိခန္ဓာ၅ပါးလို့သိတော့ဒိဋ္ဌိမပြုတ်လားဒိဋ္ဌိပြုတ်ရင်ပြမကြီးလူကဖန်ဆင်းတဲ့ထားပြဆိုဖန်ဆင်းတဲ့ပိတ်သုံးနဲ့ဖန်ဆင်းတဲ့ယုံမလားဝိသိကိစ္စမချုပ်ဘူးလားချုပ်ပါဗျာအတိနဲ့ပြုတ်ရင်သုလသောတာပန်ပုဂ္ဂိုလ်နော်အပွားနဲ့အပယ်နဲ့ပြောမာသောတာပန်လို့မောဘူးလားဒါကြောင့်အကြောင်းအကျိုးတွေရှိသေးကြည့်တော့သမုဒယကအကြောင်းခန္ဓာ၅ပါးကအကျိုးအဲ့တဲ့အကျိုးတွေကအိုနာတိပါသစ္စာလေခန္ဓာရတဲ့ပုဂ္ဂိုလ်ကုသအိုနာတိလွတ်ကြလားလွတ်ပါဗျာပါသစ္စာလေဒုက္ခသစ္စာပါဗျာဒုက္ခသစ္စာတော့အမှန်ပိုင်းခြားသည့်သမာဓိတိလို့မောဘူးလားဟုတ်ပါဗျာပဲသမာဓိတိဝင်လာတော့ကမိစ္ဆာဓိတိမချုပ်ဘူးလားဟဲ့ဟုတ်ပါဗျာစဉ်းစားဖို့ကောင်းတယ်နော်လူချမ်းသာလားဒုက္ခသစ္စာဒုက္ခသစ္စာနဲ့ချမ်းသာလားဒုက္ခသစ္စာဒုက္ခသစ္စာဗြဟ္မာချမ်းသာလားဒုက္ခသစ္စာဒုက္ခသစ္စာဒုက္ခသစ္စာသိတာတမ္မာဒိဋ္ဌိပေါ့လူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းနှလုံးသွင်းမှလားမိစ္ဆာဒိဋ္ဌိပေါ့အမှန်တိတော့ကအမှားမပြောက်လားအဝိဇ္ဇာမချုပ်ဘူးလားချုပ်ပါဗျာတဏှာလာတည့်လားဥပါဒံလာတည့်လားကိရိတာဝတ်မချုပ်လားချုပ်ပါဗျာကိရိတာဝတ်ချုပ်တော့ကာမဝတ်မချုပ်လားချုပ်ပါဗျာကာကြောင့်ဝိပါကဝတ်မချုပ်လားဝတ်သုံးပါးကြွက်တာနိဗ္ဗာန်လို့မောလိုက်ဤနေရာရောက်ကျူစာအထုတ်ွယ်နော်အဲ့ဒါလိုလုံရင်ရှိတယ်တိဖို့လို့တဲ့ဒါသစ္စာဖွဲ့အရေးကြီးတဲ့အချက်တွေကြားရမကြားသေးဘူးကြားဖူးတယ်မှာအရှိတကြောကာကြီးကမာကလူလင်တဲ့တကွမယား၄ယောက်သူဓမ္မတဲ့သူနန္ဒာတဲ့သူစိတ်တာသူဇာတာတဲ့ရက်ဒီရွာတွေမြို့တွေမှာလမ်းပန်းရှေ့တော်ရင်ညက်ဖြစ်နေသွားပြီးတော့ပြုပြင်းနေကြောင်းခံဖျားကိုတန့်ရှင်းသွားလို့တယ်ဟောမာကလူလင်တော့ကမယား၄ယောက်အဲ့ဒီမှာသူဇာတာဆိုတော့အငယ်ဆုံးကကုသိုလ်ကောင်းမှုနဲ့ပတ်တဲ့ဝေယဝဆသူကမလို့ကာမဂုဏ်ပြောအောင်အလှပြင်းလို့ခဲ့နေတော့တာအကြီး၃ယောက်ကတော့အတူတူကလမ်းတွေဘာတွေပြင်းနေရီချမ်းတွေတဲတဲဆက်တွေစောက်တဲ့တန့်ရှင်းလို့တယ်အဲ့ဒါသူဓမ္မတို့သူနဲ့သူစိတ်ဓာတ်တို့တနေ့တနေ့သိဆုံးသွားတဲ့အခါမှာသူဓမ္မတဲ့သူနန္ဒာသူစိတ်ဓာတ်ကနဲ့ဒီမှာတောက်တင်သားနဲ့နဲ့ပြီးသွားဖြစ်တယ်မာကလူလင်ကနဲ့သားသွားဖြစ်တယ်သူဇာတာဆိုတဲ့အမျိုးသမီးလေးက6ကျုံမြောင်ကြားထဲမှာပြဲမှလေးသွားဖြစ်တာကွယ်ပြဲမှလေးကြားရလားအဲ့ဒါမာကလူတွေကနဲ့ပြီး6ထဲကြည့်တော့မတွေးလူပြင်မကြည့်လဲမမြင်တိရိစ္ဆာန်မုံလျှောက်ကြည့်တော့ပြဲမှလေးသွားမြင်တယ်အနာကိုသွားပြဲကောင်ဆောင်ပြီးတော့မှအတီးငါ့ကိုသိတယ်လားမသိတယ်ဘလူလဲတဲ့အသိယောက်ျားဟောမာကလူလေဩဟုတ်ကလားဟုတ်ပါလေအသိအမတွေကဖေးရှင်မလဲမသိဘူးတဲ့အမတွေအသိအမတွေနဲ့တွေ့ရှင်လားတွေ့ရှင်တယ်ဖေးရှင်မနေတယ်လေတာဝရိတာနဲ့ဒီမှာနဲ့သမီးတွေဖြစ်နေတယ်ငါမှသရုပ်ဆန်ဖြစ်တာဘယ်လိုလုပ်သွားမလဲတကယ်တွေ့ချင်ဆောင်ရွက်ပေးပါမယ်တဲ့ငါလက်ပေါ်နှားပြီးတော့လက်ခဲတဲ့ကြားလားလက်ပေါ်နှားပြီးတော့ခေါ်သွားတာအဲ့ဒီမှာသူ့ဓမ္မဆောက်တဲ့ဇေယျကြီးရှိတယ်သူ့နန္ဒာတူးထားတဲ့ရေကန်ရှိတယ်သူ့စိတ်ဓာတ်စိုက်ထားတဲ့ပန်းချံရှိတယ်အဲ့ဒါမှ
ရေကန်မှာရှာပြီးတော့ကဲမင်းတို့ညီမလေးရှိတဲ့သူ့စားတာဟောမှာထားခဲ့တယ်နှုတ်ဆက်ချကြလို့ခိုင်းတယ်သူဓမ္မတော်ပြန်သူ့စိတ်တာတော့သွားနှုတ်ဆက်သွားတယ်တိချာချာကြည့်ပြီးခါမှာဩနတိကြီးကဘလိုကြီးလဲဟဲ့ကိုအောင်ကြီးကဘလိုကြီးလဲဟာခြေတော်ကြီးကဘလိုကြီးလဲဟာအမျိုးမျိုးလှက်ပတ်ပြီးတော့မှဖေးပြီးတော့ကွယ်ပြောက်သွားကြတယ်မြင့်အမလည်းလာတွေ့တယ်တွေ့ပါလေဘယ်လိုပြောဖေးပြီးတော့သွားရတယ်တဲ့ကြားဟလားမင်းနေရာငါပြန်ပို့မယ်မင်းနေရာပြန်ပို့တယ်မင်းသူတို့ကဲဆိုမဖြစ်ချင်ဖြစ်ချင်နေလူတို့ဘာလို့ကုသိုလ်မလုပ်တယ်လဲတဲ့ကြားလားသူတို့လည်းဖြစ်တယ်မလို့မထင်ဘူးလေဗျာဟမ်ကုတ္တမတို့လည်းဖြစ်တယ်မလို့မထင်ပဲနေဦးမယ်နော်သူစားတာကဲလို့ကြားလားဘလို့ကဲဆိုအပေကြသွားမှကြောက်ရတယ်ဟေ့စဉ်းစားဖို့မကောင်းလားမင်းအတေတကဖားငါနေတာဖဲမယ်စမယ်ဆိုတော့အပေသွားတော့မှာပေါ့ငရေကိုကြတော့မှာငရေကြကောင်မတိုက်တော့ဘူးအဲ့ဒါကုသိုလ်လုပ်ပါငါသရိစ္ဆာန်ဖြစ်တယ်ဘယ်လိုကုသိုလ်လုပ်မလဲတဲ့မင်းတကယ်လုပ်မှဆိုပြောမယ်ကြားပြောစမ်းပါတဲ့ငါကြောက်လာပြီတဲ့ကြားပြောစမ်းပါတဲ့သာဒီတဲ့ဖဲမယ်တက်ဆိုမင်းငရေကြောက်ရောက်တော့မှာပြောပါတဲ့တဲ့နေ့ကစပြီးတော့ငါအရှင်လာရင်မဖမ်းနဲ့မတတ်နဲ့အသေးကောင်လာမှစားအဲ့ဒီခါမှာကောင်းပါပြီတဲ့ဝန်ခံတယ်ဝန်ခံတော့ငါးတိအောင်ဆောင်လာခဲ့တာအနာရောက်တော့နှုတ်သီးနဲ့ညက်လိုက်တာပေါ့နှုတ်သီးထဲကျတော့လှုပ်တာရှေ့မှာလည်းပြန်လက်တယ်တဲတောင်မှာငါးတိအောင်ဆောင်နေနှုတ်သီးနဲ့သွားကောက်တယ်နှုတ်သီးထဲကျလှုပ်တော့သွားပြန်လက်တယ်အဲ့ဒါလိုနဲ့ရက်ကလစားပြီးတော့မှမစားရမတော့ရတဲ့အတွက်အစာပြက်ပြီးတော့တည်တယ်ကြားလားသီလကုသိုလ်တွေမဖြစ်ဘူးလားဟဲ့အဲ့တဲ့စိတ်ကူတည်သွားတော့ဘာနဲ့တည်တိုက်တယ်မအိုးထိုင်တဲ့တမိသွားဖြစ်တယ်ကြားလားအိုးထိုင်တဲ့တမိသွားဖြစ်တာနော်မာကလူလင်ကဲပြီးတော့အခုတရားဓမ္မတွေဘုန်းကြီးတို့ကအဲ့လိုကဲမဲ့လို့ရှိမှမထင်ကြားလားဟဲ့ဘောဝနေလို့တော်ပါမလားအမတ်တမင်နေလို့မတော်ဘူးကွယ်နော်အဲ့ဒါနဲ့ရှောက်ပြီးတော့ကြည့်တဲ့အခါဘာတွေစိတ်ပြီးမှမြင်ပြီငါစတဲ့အခါသွားထောက်မယ်လို့ရွှေတွေကိုသခွားတိရောက်တော့ရွှေသခွားတိဝဲကြရွှေသခွားတိဝဲကြလှဲနေသွားတော့ရွာအဝဲမှာလင်းကား6ခုနဲ့လူဝိုင်းစုနေရတယ်ရွှေသခွားတိဖာနေရောက်မှလည်းတီလာနေရောက်မယ်တီလာဆိုတော့ဘလို့လဲစိန်စင်လာပြာလာဝါလာသူတို့မဟုတ်ဘူးတီလာဆိုတော့သူ့အသက်ကိုမတက်တာသူ့ဥစ္စာကိုမခိုးတာသူများသားများကိုမစော်ကားတာမှုသားမသုံးတာရေမျိုး၅ပါးမှုရဲ့ဆေဝတ္တတာမမှီဝဲတာသူတို့ဆိုတမတယောက်မှမရှိဘူးတဲ့သီလရှိတယ်တယောက်မှမရှိဘူးတဲ့ဟိုဖက်ကအိုးထိတ်တဲ့တတိချီသွားချီတဲ့ကြားလားအဲ့ဒါသွားချင်တော့ကရွှေသခွားတိဝဲကြရှင်းတော့ဝဲပါမယ်ဘာနေရောက်မှလဲသီလနဲ့ရောက်မှဝဲမေးငါ့ကိုသိတယ်လားတဲ့မသိတယ်အသိကိုငါကြိတ်ခဲ့တာလေပြင်းမှာဘွားတော့ငါကြိတ်ခဲ့တာအသိယောက်ျားဟောမှာကလူလေဟုတ်ကလားရော့အဲ့ဒါရွှေကိုသုံးတီလာကိုမကြောင်ကြမကျွတ်မပေါက်စေနေကြားလားစတဲ့အခါသွားထောက်တယ်အဲ့ဒါနဲ့အဲ့ဒါစားလုံးလားရွှေတယ်မကုန်ခင်တေဆုံးသွားတော့ကအတုရနဲ့မင်းရဲ့သမီးသွားဖြစ်တယ်ဗျာကြားလားအတုရနဲ့မင်းရဲ့သမီးသွားဖြစ်တယ်ဖြစ်တဲ့အခါကျတော့အရွယ်ရောက်တဲ့အခါဘယ်လိုမင်္ဂလာထင်းကြပေါ့မေးရညံ့ရတဲ့အခါကျတော့သူပန်းဟုတ်ဆက်ပေါ်ကျင်းပါမယ်တဲ့သမီးကသူနဲ့သမီးကပန်းဟုတ်ဆက်ပေါ်ကျင်းပါမယ်ဆိုတော့နဲ့လူကြီးတွေဖိတ်မှန်တကားပြူတာပေါ့ပြို့လည်းလက်ကြီးလာကြပြူကြအဲ့ဒါမှတရားမင်းကဖိုးကြီးအိုရောင်ဆောင်ပေတွေလိတ်တွဲ့ပြီးတော့ခက်ကုန်းကုန်းကြီးနဲ့ပန်းဟုတ်ဆက်ပေါ်သွားတော့တာဗျာကြားလားအဲ့ဒီဖိုးကြီးကိုသွားဆွဲထားကွပန်းဟုတ်ကကြားလားလူကြီးတွေစောက်ပေါ်ပါကြီးတယ်လူကြီးတွေမဆွဲပဲဖိုးကြီးကိုသွားဆွဲတာနဲ့လူကြီးတွေကဖေရပြီးတော့မှသွားရတော့တာစောက်လူကြီးပေါ်ဖိုးကြီးကိုသွားဆွဲမလားကြားလားဖိုးကြီးကိုသွားဆွဲတော့တာအနာသွားငါ့ကိုသိတယ်လားမသိတဲ့အသိယောက်ျားဟောမာကလူတွေငါဟုတ်တယ်ဟုတ်ကလားဟုတ်ပါတယ်အဲ့လိုကြီးရင်ကြီးနဲ့ဆက်ရှိနေအရွယ်ဖြစ်သွားတော့တာဗျာပို့လို့ကြက်တော့တာပါကွာကြားလားဖိုးကြီးကိုပဲကြက်ပြီးတော့ဆက်ရှိနေတော့ပုံကြက်တော့တာပါအဲ့ဒီမှာအတွနဲ့လူကြီးတွေကတရားမင်းမဲ့တိလို့စိတ်ထိုးကြတဲ့အခါမှာဖုံးချင်းကန်ချင်းမတူလို့တရားမင်းကနိုင်နေကြအဲ့ဒီခါမှာနက်ကြီးတောက်တဲ့နက်ကြီးခေါ်သွားတာအဲ့ဒါအမ၄ယောက်နဲ့တွေ့မြတ်စွာဘုရားလည်းပွင့်တဲ့ကလူပြည့်ဆေးပြီးတော့မှခန္ဓာတသစ္စာတပြိဿသုပ္ပတရားကိုကြားရတယ်နားရတယ်အဲ့ဒီကမြတ်စွာဘုရား
ရှင်ကိုယ်တော်မြတ်ကြီးကခန္ဓာ၅ပါးထဲမှာယူပခန္ဓာမပါဘူးလားယူပခန္ဓာအသေးစိတ်ကြည့်တဲ့အခါကျတော့ပထဝီတဲ့အာဘောတဲ့တေဇောတဲ့ဝါယောတဲ့ပေါ့ပထဝီကမာတဲ့သဘောပြုတ်တဲ့သဘောအာဘောကဖွဲ့စည်းတဲ့သဘောယူစည်းတဲ့သဘောတေဇောကပူတဲ့သဘောအေးတဲ့သဘောဝါယောကထောက်ကန်တဲ့သဘောလှုပ်ရှားတဲ့သဘောလူနဲ့မြမလာတဲ့ကြီးလေးပါစဉ်းစားနော်လူနဲ့မြမလာတဲ့ကြီးလေးပါတဲ့ကြီးလေးပါရှိတဲ့ငယ်လေးပါမရှိဘူးလားဝန္နာကန္နာယတဩဇာလို့မရှိဘူးလားပေါင်းလို့တော့ဓာတ်ရှိပါပေါ့လူနဲ့ဇမာလဓာတ်ရှိပါဓာတ်ရှိပါအချင်းချင်းကြည့်တဲ့ကအတန်မပေါ်လားနောဝကလက်ကိုကုသောယောလို့မောဘူးလားလူနဲ့ဇမာလဓာတ်ကိုပါကဲဓာတ်ကိုပါပဲတွေ့တယ်နော်ခန္ဓာဖို့တော့ယူပခန္ဓာမရလားယူပခန္ဓာရဲ့ယုံနှစ်ခုတိုက်တိုင်းဆရာဝန်ညာမပေါ်ဘူးလားမျက်စိအကြည့်ရှိယူပါရောဆဲမတိုင်လားမြင်သိစိတ်မပေါ်လားတဝေဉဏ်ထက်မြင်သိလို့ဖြစ်ကြလားမဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအရှင်းလို့ခံစားတာလူနဲ့ဇမာလဝေဒနာအရှင်းလို့မှတ်တာလူနဲ့ဇမာလတင်ညာခံစားနေဆက်ဆိုတာမှတ်လို့ဆိုသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြီလားအပေါင်းကခန္ဓာဝิญญาณနဲ့ခန္ဓာလူနဲ့မြမလားနာမခန္ဓာ၄ပါးနာမခန္ဓာ၄ပါးအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာနာမခန္ဓာ၄ပါးအကြောင်းရှာကြတဲ့ယုတ်နှစ်ခုတော့မျက်စိအကြည့်ယုတ်နဲ့ယူပါရောအရှင်းတော့ဤနှစ်ခုတိုက်မှနာမခန္ဓာ၄ပါးပေါ်တာစဉ်းစားပေါ်မှာကောင်းလားနာမခန္ဓာ၄ပါးအကြောင်းရှာကြယုတ်နှစ်ခုလို့မောဘူးလားယုံနှစ်ခုကအကြောင်းရှာကြည့်တော့ကံစိတ်ဥဒုအာဟာရကံကြောင့်ဖြစ်တဲ့ယုတ်ဥရဖြစ်တဲ့ယုတ်အာဟာရဖြစ်စိတ်ကြောင့်ဖြစ်တဲ့ယုတ်ဒီပေါ့လေ့လာဖို့မကောင်းလားယုံနှစ်ခုအကြောင်းရှာကြည့်တော့ကံစိတ်ဥဒုအာဟာရနာမခန္ဓာ၄ပါးအကြောင်းရှာကြည့်တော့ယုတ်နှစ်ခုလို့မောဘူးလားကဲအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာအကျိုးတရားသိတော့လူဆွဲတိနတ်ဆွဲတိမပြုတ်လားအကြောင်းတရားသိတော့မြမကြီးလူဖန်ဆင်းတဲ့ထောင်ရစဖန်ဆင်းတဲ့ယုံမလားဝိသိကိစ္စမပြုတ်လားအဲ့ဒါစီစစ်ဖို့လိုတယ်နော်ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်တယ်ကြားရလားအဲ့လိုလေ့လာဖို့မကောင်းလားဟဲ့အဲ့လိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကမာကလူလင်တဲ့တော့ဟောသူဓမ္မသူနဲ့သူစိတ်တာသူဇာတာကိုမဟောဘူးလားဟောတယ်အဲ့ဒါလိုဟောလို့ပြီးတဲ့အခါခန္ဓာအကျိုးပြည့်ကိုသိတဲ့အခါဘုရားရှင်ကိုယ်တော်မြတ်ကြီးကမာကလူလင်ငါဘုရားပြတော့ဝိဇ္ဇာဆိုတဲ့မြင့်မှန်တက်ပြီးတော့အကြည့်ခိုင်းတယ်နော်အဲ့ဒါလိုကြည့်တဲ့အခါမှာသူ့ဓမ္မကိုမြင်တာလားအရှင်းကိုမြင်တာသူ့နိုင်တာကိုမြင်တာလားအရှင်းကိုမြင်တာသူ့စိတ်တာကိုမြင်တာလားအရှင်းကိုမြင်တာသူ့ဇာတာကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုသူ့ဓမ္မသူ့စိတ်တာသူ့ဇာ32ပုံစဉ်းစားပေါ်မှာကောင်းလားအကုန်လုံးလူနဲ့ဓမ္မတတ်တော်လို့ဖြစ်မှာပေါ့ကဲဘလို့ကသမုတ်အရှင်းကပြောင်းရဲ့လားဘလို့ကသမုတ်ကိုပြောင်းရဲ့လားဒါကြောင့်အရှင်းကပရမတ်သူဓမ္မကပြင်းညက်အရှင်းကပရမတ်သူနန္ဒာကပြင်းညက်အရှင်းကပရမတ်သူစိတ်တာကပြင်းညက်အရှင်းကပရမတ်သူဇာတာကပြင်းညက်ကဲသူဓမ္မထင်လို့သူနန္ဒာထင်လို့လင့်နေပုတ်ချတီးကြည့်တဲ့အခါသူဓမ္မတွေ့တယ်လားအတန်တွေ့တယ်လားသူနန္ဒာတွေ့တယ်လားအတန်လားသူစိတ်တာလားအတန်လားသူဇာတာလားအတန်လားသူဓမ္မထင်လို့နဲကြည့်လို့မခိုင်းဘူးလားနဲကြည့်တော့သူဓမ္မတွေ့တယ်လားအနဲ့လားသူနိုင်တာတွေ့တယ်လားအနဲ့လားသူစိတ်တာတွေ့တယ်လားအနဲ့သူဇာတာတွေ့တယ်လားအနဲ့သူဓမ္မထင်လို့ရှာလေးနဲ့ရေးကြည့်လို့မခိုင်းလားဟဲ့ရေးကြည့်တဲ့ခါငံပြသွားမတွေ့ဘူးလားစားပေါက်နေတာလေရတာတဲ့ငံပြခွဲသူဓမ္မလားရတာတဲ့သူနိုင်တာလားရတာတဲ့သူစိတ်တာလားရတာတဲ့သူဓမ္မလားရတာတဲ့ချီစကောင်းဆုံးတကိုယ်လုံးကိုရှာခြင်းလို့ရှာကဲသူဓမ္မထင်လို့စံပြားကချီပြကစံပြအနုလုံးဘုဒ္ဓလုံးဘုရားပေးတဲ့ဉာဏ်လေးနဲ့ကန်ဆန်းကြည့်နော်အဲ့လိုကန်ဆန်းကြည့်တော့ကသူဓမ္မတွေ့တာလားပူတာအေးတာတွေ့မလားပူတာအုံနာတေဆိုအေးတာတိတတ်ဒီသောဘောရှိစိတ်ပေါ်မှာကောင်းလားပူတယ်အေးတယ်လို့သိတာသူငါလားကာယဝိညာဉ်တဝေဉဏ်ထိလို့သိလို့ဖြစ်ကြလားမဖြစ်သူနဲ့သာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါလား
စဉ်းစားနော်အဲ့လိုစိတ်ပေါ်မှာကောင်းလားပူတယ်အေးတယ်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာပူတယ်အေးလို့မှတ်တာလူနဲ့မြမလားတင်ညာခံစားတော့ဆက်ဆိုတာမှတ်တော့သူငါလားစေတနာဝေဒနာတင်ညာစေတနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်လားဤ၄ပါးပြည့်စုံမှထိတိတိဖြစ်တာဗောလူနဲ့ဇမာလာနာမခန္ဓာ၄ပါးကာယအကြည်ကသူ့ဓမ္မဟုတ်ကဲ့လားသူ့နိုင်တာဟုတ်ကဲ့လားသူ့စိတ်တာဟုတ်ကဲ့လားသူ့ဇာတာဟုတ်ကဲ့လားပူမှုအေးမှုကသူ့ဓမ္မဟုတ်ကဲ့လားသူ့နိုင်တာဟုတ်ကဲ့လားသူ့စိတ်တာဟုတ်ကဲ့လားသူ့ဇာတာဟုတ်ကဲ့လားခန္ဓာဖို့ဆိုတော့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းခန္ဓာ၅ပါးကဲသူ့ဓမ္မတွေ့ရလားခန္ဓာ၅ပါးသူ့နိုင်တာတွေ့ရလားခန္ဓာ၅ပါးသူ့စိတ်တာတွေ့ရလားခန္ဓာ၅ပါးသူ့ဇာတာတွေ့ရလားခန္ဓာ၅ပါးခန္ဓာပဲတွေ့တယ်နော်ကဲကိုထင်တာတွေတွေ့သေးရလားဒါဖြစ်လို့မတွေ့တာဟောကဲမရှိဘူးဆိုတော့ခန္ဓာ၅ပါးကသိသိမခံလားအဲ့လိုစိတ်သိပေါ်မကောင်းလားဟေ့အဲ့ဒါမှသူ့ဓမ္မသူ့ရဲ့သူ့စိတ်တာသူ့ဇာတာသောတာပန်တည်တယ်ကြားလားမာကလူနေတကွနော်သောတာပန်မဖြစ်ဘူးလားဟဲ့ဘလောက်များသူ့ဇာတာကိုပြန်ကြည့်ွယ်ဟောတစ်ချိန်လုံးကသူတို့အကြီး300ကမြို့ဒီမှာဖြစ်စေရွာဒီမှာဖြစ်စေတန့်ရှင်းလုပ်တဲ့ကြောင်းခံပြအောင်တန့်ရှင်းလုပ်တဲ့အဲ့ဒါမိမိလမ်းပဲဆက်တယ်မကောင်းတဲ့ပြုပြင်းနေသူ့ဇာတာကအလှပြင်းလို့ခဲနေတာနော်ကဲအဲ့တဲ့စိတ်နဲ့တည်သွားတဲ့ကိစ္စဟောပြင်းလေးသွားမဖြစ်ဘူးလားမာကလူလည်းမကယ်ဘူးဆိုရင်အပေကြတော့မှာငရဲရောက်တော့မှာကြားလားငရဲမရောက်ပြီဘူးလားငရဲရောက်တာငရဲတက်ကဆေးလို့ကဲပြင်ပြီးတော့မှငရဲကလွက်ပြီးသားသရိษံဖြစ်မှာပေါ့သရိษံဖြစ်နေရစားပေါ့နော်နေရစားဘောကတကသရိษံတည်တာငရဲကသရိษံရေကန်းရှိတယ်လို့ဆရာတော်သမတော်တွေမောဘူးလားဘယ်လောက်များကြောက်စရာကောင်းတယ်လဲနော်အဲ့လိုစိတ်ပေါ်မကောင်းလားဟေ့တီလတကိုးကြောင့်သရိษံပြီးကလူအဖြစ်ကိုပြန်ရတာဘယ်လောက်များအားရကြကောင်းတယ်လေကြားလားအဲ့လိုစိတ်ပေါ်မကောင်းလားပြီးမှပင်တာမသိပင်နေပါမလားပြီးအောင်ကြိုးစားဒါနှလုံးသွင်းမှန်ဖို့လိုတယ်မှားတာလည်းသိဖို့မှန်တာလည်းသူသစ္စာဖွဲ့တဲ့ဓမ္မမှားတာမပါလားတမှုသစ္စာ၄ပါးသစ္စာဖွဲ့တဲ့ကမှားတာပါတယ်နော်မှန်တာလည်းပါတယ်နော်မှားမှန်သိဖို့မှန်မှန်သိဖို့လိုတယ်အဖြေကပါနေပြီကြားကဲမိမိကအရက်သုံးအနေနဲ့ဝတ္တจิตစားကြည့်လိုက်အခြေပြုတ်ကောင်းကောင်းနဲ့စားကြည့်တာမြုံပြီးတော့ဇင်ခံပြီးတော့ကောင်းတယ်မခံစားဘူးလားအဲ့ဒီခံစားတဲ့ကจิตတွေ့ရလားစိတ်နဲ့ရတာဝတ္တတွေ့ရလားစိတ်နဲ့ရတာစားတော့ကจิตဝတ္တစားတာကွယ်တွေ့တာကจิตဝတ္တလားစိတ်နဲ့ရတာစိတ်နဲ့ရတာမျက်စိနဲ့ကြည့်မြင်ရပါမလားလင်းနဲ့ကန်စားကြည့်ကတွေ့ပါမလားနန်းကြည့်ကတွေ့ပါမလားလျှာနဲ့ကြတော့မသိနိုင်ဘူးလားစဉ်းစားနော်အဲ့လိုစိတ်ပေါ်မကောင်းလားလေ့လာကြအဲ့တော့ဆင်းရတာစာတိစိတ်ကဇေဝဝิญဉာဏ်တရားမရလားဆင်းရတာကရုပ်တရားမရလားနဲဥနှစ်ပါးจิตသားလားနဲ့နေရောဝေသားလားနဲ့နေရောညောင်ပဲတွေ့တယ်နော်အဲ့လိုစိတ်ပေါ်မကောင်းလားဟဲ့ဘယ်ပေါ်မှာနှလုံးသွင်းမှားလာလဲလို့စိတ်ပေါ်မကောင်းလားဆင်းဆိုတဲ့ယူပခန္ဓာရတာတဲ့တရားပေါ်မှာจิตတဝေသအနေနဲ့စားခြင်းမို့နှစ်သိမ့်မှုဆွဲလိုက်မှုကလောဘတဏှာသမုဒယသစ္စာလုံးသွင်းမှန်လားမှားလားလောဘတဏှာသူသစ္စာလောဘတသမုဒယသစ္စာအကြောင်းရှိရင်အကျိုးခံတာမရဘူးလားခန္ဓာရတဲ့ပုဂ္ဂိုလ်ကိုနာတိလွတ်တယ်လားအာသစ္စာလေဒါသမုဒယဒုက္ခလို့မောမလားဒါနှလုံးသွင်းမှားတာသိပြီနော်အဲ့ဒါအမှားမှန်သိပါအမှားသိတော့အမှန်မရောက်ဘူးလားအမှန်သိတော့အမှားမပြောက်ဘူးလားရှင်းရတာယူပခန္ဓာတရားဤဖြစ်ခြင်းပြခြင်းကဒုက္ခသစ္စာလည်းပိုင်းခြားသိတာတာမာတိတဲ့မေကသစ္စာသမုဒယသစ္စာသိတာနဲ့နောက်ခန္ဓာမလားလားနိရောဓသစ္စာကသစ္စာလေးပါးတစိုးပေသစ္စာကသမုဒယဒုက္ခလေခံသိပ္ပံမေကနိရောဓလို့မောလားအဲ့ဒီသစ္စာ၄ပါးဒီမှာသောတာပန်သရဂံအနာဂံ
yan kissa bi me ja la tissa le bo ti bo lo de khanda ti bo lo de prisa thukpat chaung cho ti bo lo deအဲ့လိုလေ့လာဖို့မကောင်းလားထီထီမိမိလေ့လာကြတော့လူဆွဲဒိဋ္ဌိပြုတ်ဖို့အရေးကြီးတယ်နော်ဒါကြောင့်ပုဂ္ဂိုလ်သတ္တဝါထင်မြင်လားမှတ်ပါဒိဋ္ဌိငါစဉ်းစားဖို့မကောင်းလားသောတာပန်ပုဂ္ဂိုလ်တရားကဒိဋ္ဌိငါတာဖြုတ်နေလားနော်တဏှာငါမာနငါမဖြုတ်နိုင်သေးဘူးမဖြုတ်နိုင်လို့အိမ်ထောင်ပြတာမထင်ရှားလားအနာတပင်တထေတို့ပင်သာမင်းကြီးတို့တရားမင်းတို့ဝိသခါတို့စဉ်းစားဖို့မကောင်းလားတဏှာငါမပြုတ်သေးဘူးပဲမာနငါမပြုတ်ဘူးဒိဋ္ဌိငါပြုတ်သေးတာဒိဋ္ဌိပြုတ်ဖို့အရေးကြီးတယ်နော်အဲ့ဒါလုံးရဲ့ချက်တွေစိတ်သိဖို့မကောင်းလားထီထီမိမိအဲ့ဒါသဘောပေါက်ဖို့လိုတယ်ကဲရှေ့ထိပ်ကျော်ကကြီးကဗမာပြည်မှာတင်းညံကြတဲ့ကအဖြိုရည်တွေတက်ကြတယ်နတ်တပုကြီးတက်တာမြားတယ်နတ်တပုမပြောသေးတဲ့နာမည်ကြီးပေါ့ပုပ္ပါကအရေးထွက်တယ်ကဲနတ်တပုမပြောသေးပင်ထိပ်မဲ့အဲ့ဒါစားကြည့်လိုက်နတ်တပုမပြောသေးပင်ထိပ်မဲ့နဲ့စားကြည့်လိုက်တာတွေ့တာဘယ်လိုတွေ့မလဲမပြောသေးတွေ့တာလားခြူရတွေ့လားခြူတာကိုမျက်စိနဲ့ကြည့်မြင်ရမှာမမြင်ရဘူးနော်လင်းနဲ့ကန်ဆန်းကြီးကတွေ့ပါမလားတွေ့ပါဗျာနဲကြီးကတွေ့ပါမလားတွေ့ပါဘူးရှာနေကြတော့မသိနိုင်ဘူးလားသိပါဗျာသဘောအနေနဲ့မထင်ရှားဘူးလားအဲ့လိုစိတ်သိပေါ်မကောင်းလားအဲ့ဒါခြူရတာဟိုစာတိစေကဇေဝဝဉ္ဉ္နဲ့တရားမရလားလျှော်ကြီးနဲ့ခြူရတာကယုတ်တရားမရလားနဲဟုတ်နှစ်ပါးငပြောသီလားနဲနေရနဲဟုတ်ပဲတွေ့တယ်နော်အဲ့ဒီနေရုပ်တရားနှစ်ပါးပေါ်မှာဌာနုပဇာတဲ့တင်စားပြီးတော့သမှုတဲ့သစ္စာအနေနဲ့နတ်တိပုငပြောသည်လို့မခေါ်ဘူးလားခေါ်ပါဗျာအဲ့ဒါဖျားပယ်လားမပယ်ဘူးသမုတ်ရှိကိုကွယ်စဉ်းစားဖို့မကောင်းလားငပြောပြီးရလင်္ကာဖြစ်ရှိတယ်ဝိမလောကတစ်မျိုးဖိချမ်းကတစ်မျိုးရခိုင်ငပြောကတစ်မျိုးနတ်တိပုငပြောသည်ယူခဲ့ဆိုတော့ဟောနာမည်တက်တော့ယူခဲ့တယ်ငပြောသည်ယူခဲ့ဆိုတော့ဖျားယူခဲ့မလို့မသိဘူးကြားလားကဲနတ်တိပုငပြောသည်လို့မပြောရဘူးလားသူ့သစ္စာမမှန်ဘူးလားမှန်တယ်သမုတ်ယုံမှန်တယ်နော်အခုတွေ့နေတာကနတ်ပုငပြောသီလားနန်နေရောနဲဟုတ်ပဲတွေ့တယ်နော်နတ်ပုငပြောသီမတွေ့တာရှိတော့လားမရှိတော့မရှိရင်ဘယ်လိုဆွဲပါလဲဆွဲကြလို့သိရလားအဲ့ဒီနဲပေါ်မှာနတ်ပုငပြောသီလို့တော့မခေါ်ရဘူးလားအဲ့ဒါခေါ်တာပဲလားသမုဒိသစ္စာကွယ်သမုတ်ရှိအခေါ်ရှိမသမုတ်လည်းရှိသမုတ်ရှိနန်နေရောကဲထင်တာကငပြောသည်လို့မထင်ဘူးလားရှိတယ်လို့မယူလားတွေ့တာကငပြောသည်လားနန်နေရောငပြောသည်မတွေ့တာရှိလို့လားမရှိဘူးအဲ့ဒါပယ်တယ်လို့မပြောဘူးလားခေါ်တာပြောတာမပယ်ဘူးနော်ကဲခုတရားနာပရိသတ်လူတွေလို့မခေါ်ရပြီဘူးလားအမျိုးသမီးအမျိုးသားတွေလို့မခေါ်ဘူးလားခြေသမီးခြေသားတို့လို့မခေါ်ဘူးလားအဲ့ဒါပယ်လားမပယ်ဘူးနော်ဘာဒီပယ်တယ်လို့စိတ်သေးပေါ်မကောင်းလားကဲအဲ့ဒီခါကျတော့အမျိုးသမီးအမျိုးသားလည်းထင်ပြီးတော့မှဖေးရပေးတဲ့ညံလေးနဲ့ကန်ဆန်းကြည့်ဆံပြားကခြိပြားရောက်ကန်ဆန်းကြည့်အမျိုးသမီးအမျိုးသားတွေ့မလားမာတာတွေ့အမျိုးသမီးအမျိုးသားတွေ့မလားပြောတာတွေ့မာတာပတိပြောတာပတိမာတယ်ပြောတယ်သိတာသူငါလားကာယဝင်ကာယဝင်ခြင်းကနံတရားမရလားမာတာပြောတာကယုတ်တရားမရလားနဲဟုတ်နှစ်ပါးအမျိုးသမီးလားနဲနေအမျိုးသားလားနဲနေရောကဲနဲဟုတ်ပဲတွေ့တယ်နော်အမျိုးသမီးအမျိုးသားမတွေ့တာရှိလို့လားမရှိမရှိရင်ဘယ်လိုဆွဲမလဲနဲပေါ်မှာဌာနုပဇာတင်စားပြီးတော့အမျိုးသမီးအမျိုးသားလို့တော့မခေါ်ဘူးလားသမုတ်ရှိအခေါ်ရှိဘုရားမပယ်ဘူးထင်နိုင်တဲ့အယူကိုပယ်တာအမျိုးသမီးအမျိုးသားလို့မထင်ဘူးလားရှိတယ်လို့မယူလားတွေ့တာကအမျိုးသမီးအမျိုးသားလားနန်နေရောနန်ရုပ်ကသိသိမခံလားသူတို့ဆိုအမျိုးသမီးအမျိုးသားလို့စွဲကြလို့သိရလားအဲ့ဒါကိုပယ်တယ်လို့ပြောတာကြားလားအဲ့လိုစိတ်သိပေါ်မကောင်းလားအဲ့ဒါလွဲချစ်တယ်နော်ကဲရုပ်တရားကြီးကလည်းဖောက်ပြန်ပြီးတော့မပြည့်လားနန်တရားကလည်းတည်ပြီးတော့မပြည့်လားဒါကြောင့်မိမိကမာတယ်ပြောတယ်ဆိုတာ तू လည်းပြင်းညက်ကမလွဲ तू ကတဘာဝပြင်းညက်စဉ်းစားပေါ်မကောင်းလားအမျိုးဒီမျိုးသားမာတယ်ဆိုတာသမှုတွေပြင်းညက်ဟောမာတာပြောတာကတဘာဝပြင်းညက်ရှင်းစက်ကတော့မာတာလားဖောက်ပြန်တာပြောတာလားဖောက်ပြန်တာ
ရူပတိရူပံဖောက်ပြန်ပြီးတော့မပြည့်လားသိပြီးတော့မပြည့်လားဖြစ်ပြည့်တော့မဟုတ်လားဘာသစ္စာရှင်းတာတဲ့တရားလားရှင်းတယ်တရားရှင်းနေလို့သိတာတမ္မာဒိဋ္ဌိလို့ဟောမဟုတ်ဟောရင်မိစ္ဆာဒိဋ္ဌိမချုပ်ဘူးလားဒုက္ခသစ္စာပိုင်းခြားတဲ့တစ်ချိန်ရှင်းတာနော်အဲ့လိုပိုင်းခြားလိုက်တဲ့ခါကျတော့ဟောအဝိဇ္ဇာကမချုပ်ဘူးလားတဏှာကလာသေးရဲ့ဥပါဒံလာသေးရဲ့အာတဝအနေနဲ့ကာမသွားနဲ့ဘဝသွားချုပ်တယ်ရှင်းတာပေါ်မှာကောင်းလားနေရုပ်ကိုသိတော့ကဒိဋ္ဌာသွားနဲ့ဥစ္စာသွားချုပ်တယ်နော်အနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလည်းဒုက္ခသစ္စာပိုင်းခြားပြီးတော့တာမာတိတွေတော့မဟုတ်ဘူးလားတဏှာလာသေးရဲ့ဥပါဒံလာသေးရဲ့ကာမသွားနဲ့ဘဝသွားမချုပ်လားရှေ့ဘက်ကနေရုပ်ကိုသိတော့ဒိဋ္ဌာသွားနဲ့ဥစ္စာသွားမချုပ်လားအာသောတရား၄ပါးမကုန်လားကိုရင်သမှုဇသစ္စာမသိလားနောက်ခန္ဓာဇတ်မသိလားနိရောဓသစ္စာလို့မဟုတ်ဘူးလားကဲဖြစ်စေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲသိတာကသိတာကနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖန်တော့ကွက်ရှိတကွက်လည်းဖန်ပါငါလေးလီဤရှိသွေကိုဒီမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဘုပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဘုပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဓမ္မံတရားတော်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဘုပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်တန်ဃာတော်အရှင်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလုပ်အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋိဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုံနံတရားတို့၏မဖြစ်ဝေးစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ကျေးဇူးရှင်တို့အား၎င်းအနာမတကသန္တရာမှစ၍တော်ဆက်ကပုသောမိခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဝိမာတံရိတ္တနိစ္စတရားနာစီဝေတုကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းရေမြေတနည်းပြည့်စုံမင်းတို့အား၎င်းအယေတနည်းယမမင်းတို့အား၎င်းဘိုးဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ရုပ်ခစိုးနဲ့အာဂတစိုးနဲ့တောဆောင်နဲ့တောင်ဆောင်နဲ့
ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကပါဠနာမင်းကြီးမှစ၍32ဘုံကျင်လီကြကုန်သောဝိနည်းဒုခိတာဒေါခိတာတတ္တဝါအပေါင်းတို့အားဘာစီယာမအမြပြေဝေပါကုန်၏အမြရကြသည်ဖြစ်၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာလောအင်းဆန္ဒအလုံးတော်ဒီဤဝကြပြီလျင်သူတော်ကောင်းတရားကျိုးစားပွားများအားထုတ်နိုင်လွယ်ကြသည်ဖြစ်စေဤရာစာအုပ်ရှိတဲ့ပုဂ္ဂိုလ်တွေခန္ဓာပွင့်သစ္စာပွင့်လေ့ကျင့်ကြ